ခုရှုွက်တွေကရှုတာကအဓိကပရဏကြတာအရိယဘုတ်တိဆောက်တာပရမတစ်ချက်ဒုတိယတစ်ချက်ကဝေဒနာတက်လာတဲ့အခါမှာစိတ်ကရာဂဒေါသနဲ့ပေါင်းပြီးတော့ခန္ဓာအင်းကိုထိန်းချုပ်တာအဲ့ဒီနှစ်ခုကဒါဒီစခန်းမှာဒါပြင်ရမယ်ကိစ္စပြရမယ်ကိစ္စဒီခန္ဓာအင်းကြီးဘယ်လောက်ပဲပြင်းထန်ပြင်းထန်ဝေဒနာပြင်းထန်ပြင်းထန်ပြင်းထန်တာကရုပ်ဝေဒနာပြင်းနေပြော့နေကျမ်းနဲ့နှုတ်တယ်ဟာဗရာဏမဟုတ်ဘူး။တန်ပုရုဇဉ်လူသားတွေဟာအောက်ကဝေဒနာကြီးခန္ဓာကိုယ်ကယောဂာကြီးပြင်းနေပြော့တယ်ဟာဗရာဏလို့ယူဆတာ။အဲ့ဒါကိုယောဂီတို့ကောင်းနေထဲကြည့်မယ်။ဘိုက်ခွဲပြီးကလေးမွေးမဲ့ပုဂ္ဂိုလ်မေးစေးပေးပြီးတော့ဘိုက်ခွဲလိုက်တာ။အဲ့ဒီပုဂ္ဂိုလ်အတွက်ပြင်းနေပြော့တယ်လို့ရှိလား။ဝေဒနာများတယ်နည်းတယ်လို့ရှိလားရှိပါဘူးအဲ့ဒါသေချာမှတ်ထားပါကိုကဒီဝေဒနာတက်လာရင်ဒီဝေဒနာတက်တာဖို့ဝေဒနာများနေပြင်းထန်နေတယ်အဲ့ဒါမှားနေတာဘာဖြစ်လို့လဲဆိုတော့ဝေစီပြထားတဲ့ပုဂ္ဂိုလ်ကအောက်ကဝေဒနာကိုစာလို့ပြောရင်တော့ဝေဒနာအမနတိကာရဝေဒနာကိုနှလုံးမသွင်းဝေဒနာဝိခမိတ်ပါဝိနောက်ခွာရသူကတော့ဘာသွားတည်တယ်ဆိုမော်ဖီထိုးထားတော့မော်ဖီမှာသွားပြီးစိတ်ကတည်ကြပေါ့တရားကျင့်တဲ့ပုဂ္ဂိုလ်ကဝိနောက်ဝိခံပိတ်တော့တိလီပရိဋ္ဌာယတော့ဝိပဿနာပဲရှုရှုမူလကမ္မထံကိုပဲပြောင်းပြောင်းသီလကိုပဲပြန်စစ်စစ်ဝိနောက်ခေါ်တဲ့နေရာမှာသီလနဲ့စစ်ဆေးပြီးတော့ kwa သွားတာရှိတယ်။အဲဒီသီလနဲ့ဒါနနဲ့စစ်ဆေးပြီးတော့ kwa သွားတာလည်းရှိတယ်။ဒါကရှေ့တုန်းကမထေရီကျွတ်မဲ့ပုဂ္ဂိုလ်တွေပေါ့လေ။အရိယာနေပြီးတော့အရဟတမကုပထမဇာန်နေ kwa သွားတာ။ပထမဇာန်နေပြီးတော့အရဟတမကုသွားတာ။မဲ့မဲ့အသီးတွေကတော့ဒီတိုင်းသွားတာပေါ့။အဲတော့ဝေနာ kwa ဖို့အဓိကဝေဒနာခွာလို့မိမိရဲ့ဇီဝဇံ၄ပါးမှာဆိုလို့ရှိရင်ဝိတဝိစရပီတိဒုက္ခအဲ့ဒီဇံကိုရောက်လို့ရှိရင်အောက်ကဝေဒနာပြင်းနေပြော့တယ်နဲတယ်များတယ်မရှိဘူးသူ့ရဲ့စိတ်ကပီတိဒုက္ခမှာမခွာနိုင်ဘူးဘဝတော့မော်ဖီးမှာမခွာနိုင်ဘူးဇံနဲ့ပုဂ္ဂိုလ်ကဇံဒုက္ခမှာမခွာနိုင်ဘူးအဲ့မှာနင်းနင်းမြုပ်မြုပ်ဖြစ်နေတဲ့အတွက်ကြောင့်အောက်ကဝေဒနာပြင်းနေပြော့တယ်နဲတယ်များတယ်မရှိအဲ့တော့ယောဂီတို့ကလေတရားထုတ်ပြီဆိုလို့ရှိရင်အောက်ကဝေဒနာများတယ်နဲတယ်ပြင်းနေပြော့တယ်မတွက်ပါနဲ့အဲ့ဒီအတွက်ကြီးရှိတန်းတင်တွက်နေပြီဆိုရင်ရှုပ်ရတယ်မဟုတ်တော့ဝေဒနာပြင်းနေတယ်ပြော့နေတယ်ကြီးကိုစိတ်ကဆွဲပြီးတော့အဲ့ပြင်းထန်တဲ့ဝေဒနာကြီးတက်တာဖို့လုံးပန်းနေပြီဆိုရင်နော်အဲ့ဒါငဘပုရုဇဉ်ဒလိတဲ့ရောက်ပါဦးဇင်းတို့ဒီကရှုွက်တဲ့ကိုဝင်သွားလို့ရှိရင်အောက်ကဝေဒနာပြင်းနေပြော့တယ်ဆိုတာမရှိဘူးဆိုတဲ့အဖြစ်ကိုရောက်မယ်။ကိုလုံချင်ရလုံနေမယ်ဆိုလို့ရှိရင်ငကိုတိုင်းပဲပြင်းနေပြင်းနေပြော့တယ်နားတယ်ဒါပဲဖြစ်နေမှာပဲ။အဲ့တော့အဖြစ်ကရှိနေတယ်။အောက်ကဝေဒနာဘလောက်ပဲပြင်းထန်ပြင်းထန်မိမိတို့ဒီကရှုွက်တဲ့ဝင်သွားလို့ရှိရင်အောက်ကဝေဒနာဟာများတယ်နည်းတယ်ပြင်းနေပြော့တယ်ဆိုတာမရှိတော့ဘူး။အဲ့လိုမရှိတော့တဲ့အတွက်ကြောင့်ငါသည်ငကိုစိတ်အတိုင်းပဲအောက်ကဝေဒနာကြီးကိုတက်တာဖို့အာထုတ်မယ်နေတာဖို့လုံနေမယ်ဆိုရင်ထိုနည်း၎င်းမဲ့ငကိုအရန်လာတဲ့အတိုင်းဖြစ်နေမယ်အဲ့ဒီလိုရှင်မောဂလန်ကြီးခိုးသား900ရိတ်သွားတာအဲ့ဒီတုန်းကအရွယ်စားနေတာကြည့်မယ်ဆိုရှင်နေတဲ့အကောင်ကြီးမှမဟုတ်ပဲတယောက်တစ်ချက်ရိုက်တာတောင်မှအမုတ်ဖြစ်နေဒါပေမဲ့စိတ်နဲ့တော့အဲ့ဒီရုပ်ကိုမဆက်ဆံတဲ့အတွက်ကြောင့်တမာဘမဝင်စားထားတော့ဝေဒနာပြင်းနေပြော့တယ်နည်းတယ်များတယ်မရှိဘူးအဲ့တော့တရားထုတ်ပြီဆိုလို့ရှိရင်ဝေဒနာများနေပြီ
边场那边不老边场，就是说老不抓着，老我们抓不呢。阿拉个腰围都高两天了，这出来在南边的，阿个围着那一表不好不，围着那一表这样修了么？围着那表嘛，再大的这样不好不，围着那边边场那边没多大片嘛，阿个围着那。你抓不表抓不，阿个为了那表漂不着楼的楼么好不？阿个为了那边边表表内内面面，他不然那么不？你为了那边那表着我太多嘛么不？明明是一个，他地方里样呢？老贵那的嘞，他地方里样呢？不多的是一个，万年多嘞。嗯，伊里咋呢？不多有啦。谁个给你打个的牌？给你打我打的奥数啊的牌数，谁的赢的牌是的？那我这咱没话，这一马那啥地方？哎，给你打的也的牌，你不个阿拉伯阿拉伯阿没话，啥地方？咱谁的没谁的也的牌？谁个的牌强强他的？的牌奥数呢帮人，的牌奥数呢没帮我。哎，这到底他比谁赢？这牌个吉利达奥数个暴龙牌啊！啊，有几多马场侬阿达里亚李家家的。这地乌里亚阿片，谁呢多爱他比谁？这地老巴罗达摩哈，那阿里吉利达谁呢暴龙牌？谁呢暴龙牌路线？谁不信有？但是谁信任你的？谁信任你的是吧？谁个这地乌里亚阿个毛球那应该不？他这一年，他这一年，我这一年，他妈这一年没皮肤。嗯，这一年是啥？有几多买茶吧？这一年呀，苏里亚皮茶，乱木茶那那个，他那个那他妈的那个那有，那乱木茶那呢？哎，阿拉个苏亚路口的，都是阿婆西路，苏瓦阿婆西路口的，都被他的招呢，文艺的阿来，都三样三样文艺茶那嘛，都苏亚了。咱们那也过着苏亚，后来谁个老外都在摸哈，搞苏亚产业，都给努力专门的在里边没。第二个，陕西没事，这个现在这个欧洲产业，陕西没事的片没，陕西没事的片人强大的，陕西没事的，陕西没事的呢，谁能不专业？给你咱那多少新业的？阿里宝马为新业强大呢，新业强大六大，新业大西面强大的西面，新业强大没西大西面，新业大股都可以努力，强大大股都可以努力，新业强大没西大，务必可以努力是吧？阿里务必可以努力都要挖路线，新业大来没西大，强大来没西，第强大是啥？让强大老给强大的。阿里强大啦，没修，新业啦没修，阿个为了哪里？面啦、内啦么不？都靠为了内啦、面啦来交么不？都靠为了那面啦、内啦来交么不？都么都靠有，边场那表啦交么不？都靠有边那表啦交么不？明明也是吧？务必靠都，谁个等级才流行？阿个都靠来表来边来没修，都靠来表来边来没修。阿这为什么谁个？谁呢？表面的你呀嘛？他地窝里呀，根本呢谁？多么他地窝里呀？如果谁个毛球场呢？没谁？老巴都咱没法地地说毛球场，毛球场流行，谁也没。阿拉咱谁的没谁的里个毛球场也谁也没球的，阿里宝马谁也强大下阿个为了那一宝马，那谁也的强大的，为了那的面的边的表的多么弄呢？不是你爱路马拉呗，马呗呢，有几点没马虎。白天上来做，不是你晚上来些的马来的路呗。不老表表，地位的那再大不表的，地位的那啊叫没表的。地位的那个不是你话，地拉大马地呢，大马地呢，真是大马地的呢，夸没去。没给啥呢，上回来看见了多少，跑遍的都跑也。表牛看啥的都不会做，谁像他们修？俺家嘞为那别人表人没修，俺那个尾巴在那粘呢，给你咋粘呢？过年看俺这，咱他妈啥呢？
kelihatan ni yang, ada ni lu lebih mah, nama wibadana ni udah lu yang, ada yogi tua di sini mah, aga wirna neira miara biena biara biaku, aga wirna ini biak dua aku udah lu sura mah ku, wirna biak mah, daya tu dah lemah, wirna biak biak kayna lemah ku, aga wirna itu sura kayna lemah ku, yogi tu mami bilang. Aga wujudnya suka ini lemah, piawan piawan ini lemah. Aga wujudnya ini semua suka ini lemah. Di wujudnya doka wujudnya, doka ayu mo. No wujudnya, wujudnya ayu wujudnya lekor. Wujudnya sura aga kira kira. Tapi jadi lima mo, muzi lima si lima mo. Ayu dia, no ni ta yada, sura yada di si dia sura doka yada. Ayo doka wujudnya ini, tahu ke ayah sekarang ni biarkan tahu wujudnya alu ke biarkan. Ayo doka yogi biarkan tu, biarlah biarlah dah jika mahu bu, ayo lo yogi lo, uzin lo tak khabar biarkan me, kena kena me biarlah bau. Sik mabe, no, biu biarlah ro mabe, siku biu biar mu alu alu ni lah. Aku yogi ku biu biar mu aku di sini wujudnya usuh mu mahu. Ari wujud nama dana roda cok dalu kuat dalu sihino, awak taji lewa ku, wibad nane, or taji lewa tinggi utau yau, thong yau tinggi yau, petui yau, dijau yau, abau yau, lu yau, ngau yau, tu yau, mima yau, mahu bulu, wibad nane pihon sujaga kamiu, aku ari lu masih nai diu, ari lu masih nai muda sih ma, sihye kiri dah kani ni tojang, araku ayang kaya oma, ari sih masih dia. Ayo, uzinu di doka wujud nama lopusra. Di taji leba yudiyaga tu ye temadaga aneita yang apa? Aneita yadari doka wujud nama ni seni dia tu boleh sini. Taduwa doka desa dia asro. Tu ma doka desa mesiu. Doka desa mesiu. Taduwa lolo doka we minam bini. Tu loka doka pahbian pesi yesen. Nisai ni dek, dema dua sahuma, dah tu lo, yosura dahwe. Ayo uzinu, ayo doka, wira nama doa, doa mana da cuchenu, no, temari ni kuanmu, lo lo ni dek cima, awak doka yojiu, biema yade, tetayati, no, dah wibad nane mau buru zindeli, buru zindra yoji biema yade. Ada doka juga seni dua sesi nusin, doka yang, doka ni seni sesi yang doka yang, ada doka mana lupa jeni deh cima, doka ayu ni ni seni dua bau ni lupa mula, ayu soin uzin lu jenis ni, di yudi aji biencha na biara ku, ari biemu wira na we pipi, biara wira na we pipi, biara dua le wira na we pipi. Ara aku seni sesan dia, nalom tuan dia, sesa dia, alam hobi, ari doka yoji ni masesa penye, tomo nalom tuan penye, cian me cian bayi yau ni deh, ara aku tiba yogi dua, di yudi aji aku sesa ni sura, umah bo udian dia ulah kelih cara ni, bi cara masesa, kalau siapa nyawa le aku miao le bab ya tu. Tiba ko masa sana ulah, ada usah sana lu kora, sasa de lu kora. Aku jaro, kana ini cakup longgu masa sana. Zinu suruhnya, kana ini cakup longgu masa sano, pida ji, kana ko masa sana usui belum long. Ayah wama. Lohwa bicara lagi dia, sega yoga sesang ni lah. Eh, ada ujo, masak sangu, masak saku. Ada di Thailand ini ya boji bo, domo di Yuba gaya jibo, tuku lomu masak sang. Di yogi bo, dia Thailand so in, ayah ni ma, sini masak sang mana, lolo lolo thare kama. Sehingga lulu lulu terhadulah, ayah bapa leh ni dia, yudi aji ka,
lu cha cha de a dai poun ma pye lo gari ni de a lo u sin no wa le di iriya pauk ko thai ye pi cha ma do mo hou sait ne thai ye lut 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 tha ma ma sat sat da u sin lu yin de ai lo ma sat sat ba u so ma ဆက်ဆက်မှုကင်းရမယ်လို့ဦးစင်းလိုချင်ပါလင်းနဲ့ယောဂီတို့ကတရားထိုင်တော့ဆက်ဆက်ပြီးထိုင်တာတယ်ဆိုရင်ဒါယောဂီတို့ရဲ့အပြည့်ဝေဒနာဝိခံဘိတ်တော်ဆိုဝေဒနာအမနတိကာရဆိုအဲ့ဒီအောင်ကိုလွှတ်ရတာအဲ့တော့ရိယဘုတ်ကိုတည်ပြီးတဲ့အခုနေ့ခါမှာတော့ရိုးတည်မယ်တည်တဲ့ခါကျတော့ဒီလက်ထားတာအရေးကြီးပြီဒီလိုတချို့ကထားရင်နောက်လှန်လို့ဖြစ်တယ်တွန်းတယ်လို့ဖြစ်ပြီးတော့လွတ်လို့မရဘူးဒီလိုလေးချထားမှရတယ်တချို့ကရှည်လေးနဲ့နဲ့ကြာမှာဒါခန္ဓာကိုယ်ခါအရှိတူအချိုးစားရနော်ရှည်တဲ့ပုဂ္ဂိုလ်ကျတော့နည်းနည်းချမှရရပ်ပူတဲ့ပုဂ္ဂိုလ်ကျတော့ဒီသွားချရင်မရဘူးအဲအရင်ကချမှရအဲ့တော့ဆိုလိုတာကတော့ဦးဇင်းတို့ကဘယ်နာချရမယ်လို့မဆိုလို့မိမိရဲ့ခန္ဓာကိုယ်အချိုးစားရစိတ်ကဟာရီရုပ်တရားနဲ့ဉာဏ်လုံးလေးမှိတ်ထားတာအစနည်းနည်းလေးတိမှိတ်ထားတာမကြိုက်အဲ့ဒါဆက်ဆက်နေဗဇက်ကပဂရိစီနေတာကိုနည်းနည်းလေးတင်းစီထားရင်ဇောတက်သွားပြီအဲ့ဒါရုပ်ကိုစွန့်ထားပါဆိုတာနဲ့ပဂရိအတိုင်းထားပါဆိုတာနဲ့စိတ်ကသွားပြီးတော့တင်းထားတယ်အဲ့ဒါမလို့ရှင်တော့ဒီစခန်းမှာအဲ့ဒါတွေမရတော့အရင်တော့ကတော့ဒီလောက်ကသာသာထိုးလို့ရခဲ့တယ်အခုကမရတော့မျက်လုံးမှိတ်တာမျက်ခုံးလေးတွန့်တာကအစမလို့ရှင်ဒါမဆက်ရုပ်ကိုဆက်ဆက်ထားတာကာမဇောစောနေတယ်ဦးစင်းတို့သွားမှာဇန်ဇောကိုသွားမှာယူပဇန်၄ပါးတည်းပဲဖြစ်ဖြစ်အာနိမိတာနဲ့ပဲဖြစ်ဖြစ်တော့ယောဂီတို့မရောက်သေးဘူးဟရိခန္ဓာအင်းကြီးကကြောက်တုံးကြီးလို့ထားခဲ့ပါအဲ့ဒီသူမရောက်မချင်းဘာဝိပဿနာမှမကူဘူးဘယ်ရုပ်နာမမမြင်ဘူးယူပဇံ၄ပါးနဲ့တက်လဲဇံဇောကအကုန်လုံးချုပ်ပစ်တယ်ဦးဇင်းတို့အာနိမိတ်တက်လဲဒီလိုပဲကွန်ကရစ်လို깟ပစ်တယ်တော့လှုပ်လို့မရဘူးအဲ့လိုခီးတောင်အဲ့ဒီတောင်ခီးသွားမှာအဲ့ဒီတော့မှဟရိခန္ဓာအင်းကြီးက10နာရီနေနေနာရီ20နေနေကြောက်တော့မယ်နောက်ဆိုရင်တတိမျိုးချတာအပြည့်ခုယောဂီတို့တရားထိုင်တဲ့တတိတုတ်ကုတ်ကုတ်မျိုးနာအကာမဇောတွေအဲ့ဒီဇောတွေရှိနေသေးတဲ့ပုံကိုဝိပဿနာနဲ့လုံးဝမရောက်ဘူးအခုလိုနာချီမယ်ချောင်းဆိုးနေမယ်အခုလိုချောင်းဆိုးနေတတ်တဲ့ဆိုတော့အဲ့ဒီသမာဓိကိုဝင်စားပိတ်နာရှိနေပြီစေအဲ့ဒီသမာဓိကိုဝင်စားရသွားအကာမဇောအဲ့ဒီချောက်အောင်အဲ့တော့ယောဂီတို့ကဒီခยีသွားမှာမို့လို့အခုဆိုရင်ဒါကြမ်းတဲ့အပြစ်တွေပေါ့ကြမ်းတဲ့ဇောတွေပေါ့ခါလေးနည်းနည်းဆန့်ထားမှာလို့ပခုံးလေးနည်းနည်းညစ်တာမျက်လုံးလေးနည်းနည်းလေးစိထားတာပူနေတာတို့ပါးစပ်လေးနည်းနည်းတင်းထားတာတို့ပါကြောလေးနည်းနည်းတင်ထားတယ်ပခုံးကြောလေးတင်ထားတယ်ဒါကြမ်းနေဒါကြမ်းနေဒါဒါကြမ်းနေဘာလို့ဆိုဟိုတကယ်ကာမဇောချုပ်တဲ့အခါကျတတိမမျိုးတော့ယောဂီတို့ကတတိမျိုးကျင်လာပြီဆိုရင်မမျိုးဘဲနေနေတာအဒေါသနော်ဒေါသအနုသာအဲ့ဒါဒေါသဗျာတတိမျိုးကျင်တာကလောဘအဘိဇ္ဇာမမီးဝရတဏှုလို့ပြတာဒေါမနတာအင်းအဘိဇ္ဇာဒေါမနတာအဋ္ဌိကတ်တယ်မရဘူးအဲ့တော့ဥစဉ်ကဒါဖြည့်သွားမဲ့ပန်းနိုင်မလို့ဒီအောက်ခြေမှာဒီကနေစပြီးတုတ်တင်ရလိမ့်မယ်ပရမယုဏ်နံမြင်နေတဲ့ပုဂ္ဂိုလ်ကနာချင်နေတဲ့ချောင်းဆုံးနေတယ်မဟုတ်သေးဘူးအဲ့ချင်နေသေးတယ်အကြောတက်နေသေးတယ်ဆိုတော့မရှုနိုင်သေးဘူးခေါင်းအောင်နေလို့ခေါင်းခဲနေလို့ ਨੇ လာအချောင်းပြနေအဲ့ဒါပုရုဇဉ်လေးပရမနဲ့ရောက်တဲ့ပုဂ္ဂိုလ်ကလောဘရတမောကိလေသာချုပ်မှတော့အဲ့မှာဝင်စားမှာကိုကောင်းခွက်တဲ့ဇေတုရယ်နော်နာချီတိုင်းအင်းကြီးမွားတိုင်းထည့်ပြောနေအဲ့ပုဂ္ဂိုလ်မဟုတ်ဘူး။ဒါဥစဉ်တို့တကယ်တရားနေပဲမှာစစ်လေတာနဲ့သိတယ်။
ปรมาโยนามีเนี่ยบอกว่านาชินีโลปรมากุมชูนายมุซามะโหตุตมะริงวันซาชุบไอ้อะไรจังมุโยกิโลดิโยนะกันเนี่ยขายจ้าเรามาเรสันเนี่ยตลอดจังนี่กามาโซรีไอ้โซรีก็ชัวไอ้เราอุจินวะปลุกชัวไหมนะสิกันนั่นเราเองโอ้เสสะสิจิซาวายโอกามิซาวายโอที่โยนะสิเนี่ยเสสะเดชุระนั่นเราเองโอ้ เปลี่ยนไปแล้วนี่ด่ากรรมซาวายโยเศรษฐซาวายโยเศรษฐซาวายโยตัวเศรษฐผิดเดวายโยดีอาณาบรรณกรรมฐานเนี่ยเศรษฐซาวายโยด่ากับปกติอะคู่ว่ากามะโซเนี่ยเศรษฐเดเศรษฐซาวายโยตัวเรากามะโซเนี่ยไม่ใช่กูเอ็งนี่เลยตัวตัวมาดีกูน่ารู้ว่าจ้าเมม่าเมเน่เมตัดตายเอาปีโลนี่เมกามะกุนิขันซานี่เมโซเรียด่ากามะโซ ไอ้กามาโซกูอุจินุวะเพียวช้าไอ้รู้ดีขนาดนี้กูคงชอบวิโรกามาโซมาโซจินุกามาโซสุราเสกุเบียร์นะเสียอะไรอ่ะพวกนี้กามาเนี่ยเสสันเนี่ยกามาเนี่ยเสสัตเนี่ยเสสับุเดเสียอะไรส่วนอะไรอะไรนี่อะไรกามาโซลูกคนอะกูปกคลุมเนี่ยเนี่ยจิตาดะกามาโซ เนี่ยลูกเล่นเนี่ยนี่ถ้ากามาโซเนี่ยคงเล่นเนี่ยนี่ถ้าเราสักกามาโซภาษาสีถ้าเราลองด้วยกามาโซไอ้เราดีขนาดนี้เนี่ยเนี่ยลิสานอะไรกามาโซแล้วมองเล่นเนี่ยนี่ถ้าเรากามาโซที่กามาโซนี่อากงเข้าใจอะไรกามาโซมาเปลี่ยนไปเนี่ยยุ่งนั่นสุดละโอ้ยจีบมีอะมีไหนไอ้เราอยู่ดู เรียบุตรเรียกมามีมีเอชูซาได้จำเลี้ยงคุยเรียกใจตลุคุยอุจิโนดีเชมาเบลูทายาเมลูอุจิโนมาตั้มมาจะไปใช้ทายินละมาเบลูใช้ทายินละคุณรู้ว่าคุยทายินละพี่ทายินละมีมีที่กามาโยจีปกติที่เนี่ยนี่เด็กกงยาสีโบอัดด้วยมีมีขานาโกชูซาก้า กูชูสานเนี่ยกูปกติที่เนี่ยเนี่ยตัวปกติสัวมีมีกันอยู่เป็นพันดีสาวสาวที่เนี่ยมุ่งมั่นชีวิตเนี่ยเกี่ยนี่เด็กปกติที่เนี่ยนี่เด็กเอ็นรีคอร์ดอะไรเอ็นรีโลจินเนี่ยอุจินโลจินนะอะไรเอ็นรีโลจินเนี่ยอะไรเอ็นรีกูโลจินเนาะยาวีรัวเนาะอะไรเอ็นรีพี่อ๋อกูบอกกูดีสาวกูบอกกูดีสาวมากู อุ้งเองอ่ะลงว่าเอพี่กี่ยามเนี่ยมีคนเล่นเนี่ยเต้นท่าละป้าจอยเล่นเนี่ยเต้นท่าละภาษาเล่นสิจ้าเนี่ยเล่นเต้นท่าละอะไรเราเนี่ยเล่นดองมาไม่รู้จะมาอู้สูเรจารีอ่ะเพราะคนนี้นี่พี่ไทยน่ารักกว่าพี่ไปตัวจะขายสันอะไรไทยมาซึ่งมาโซจิเต้นท่าละอะไรอะไรมาบิวบิวเป็นเนี่ยหรอเนาะเป็นแรงอ่ะตัวตัวอุบัติเหตุเนี่ยไม่ยาก ไม่ใช่ผู้ใช้มาไม่เอาดิกามาโซโซเนี่ยสิกับไปรู้ไม่ใช่ผู้ใช้สันนิยมไม่เอาอะไรก็คงชกเองอะไรยกิโลวะดิอาบอกว่าเต็มเลยไปเบลเลว่าบอกว่าเบลเลว่าเต็มเลยท่ามีอะไรก็บอกว่าเสียใจเนี่ยเสียเสียมท่ามาใจผู้สูเรฮะกูยกิโลวะที่อ่ะเสียมาใจเด็กบีดีกูมาชินีดาว กูว่าพี่กูกูชี้นี่แล้วกูดีอ่ะแล้วเราลูกมีอะไรอุจินว่ามีคนเลี้ยงสัตว์ไล่ปีโดมาที่ไหนไอ้เราที่ไล่ไม่ที่ไหนไอ้เราอยู่กี่รัวปกติที่เนี่ยเนี่ยสิ่งเนี่ยพี่พี่มึงกินปีโดสิ่งเนี่ยสัตว์มึงกินปีโดปกติที่เนี่ยเนี่ยคนเนี่ยพี่โซเนี่ยเรียบกูรู้จินเนี่ยท้าวจินรู้จิน ไอ้ลูกเจมลูกเชียงไอ้ลูกมองมองไม่มีเลยอ่ะสักเนาะโอ้โหนู้นพี่กินลูกตั้งเชียงมีสิลูกเชียงแต่ชูปรมาเสียสังเนี่ยแม่ก็จะน่าวตัดลูกบุญชิ้นชิ้นจ้าอะไรปกติว่าดูยกสูงใจจ้าสักเนี่ยไงกันเนี่ยสักเนี่ยเชิดตัว อันนั้นปรมาปุญจาถ้ากูว่าพันธุ์อยู่อะไรมาบุญเนาะ
ตุบาตุกามาโซชุบีเดปกโกมายะเดอควินกามาโซไม่ชุบอะดีเดปกโกอ่ะเปโลมาไม่อยากอะเราก็ไอ้หลุผีอ๋อตั้วไม่ลงเนี่ยกูลุบอ่ะไม่ลุบอ่ะสิ้นเนี่ยยุคกูหมอมๆเมเมลีจองมาอยู่เพียงสอดๆทาราไม่ใช่เว้ยเนี่ยเกเนี่ยไอ้เราก็สิกูสิมิมิสิกเลยอ่ะเบเนียเบเนียลีกูเมีย เนเน่ลีมดีมาดาลีเสสะปิรอตีนทาดะเลตีนทาดะเลตกทาดะเลกกทาดะเลซองทาดะเลอะราโกกบะโกสิไอ้ลุตวาจิโลชิงปาโจลีเนเน่ตีนทาหิงไอ้ปาโจเน่เสสะเน่อายุโจโกนะล้องอัญญะนี่อะดาลีตีนทาอะมะจีมะโกเนเน่ลีตีนทาไอ้นะล้องอีโกเนเน่ลีตีนทาดาลีโก တင်းနေဆိုတဲ့တင်းအောင်အာပြုတ်ထားတဲ့အာလေးကိုလျှော့ချလိုက်ပါကျော်လေးပါလျှော့ချပခုံးကျော်လေးဖြစ်ဖြစ်အဲမြခုံးကျော်လေးဖြစ်ဖြစ်မြခုံးကျော်လေးနဲ့တင်းထားရင်မြခုံးကျော်နဲ့ဆက်ဆက်တဲ့နှလုံးအင်ရနေပြီးအာုံကျော်ကိုသွားအသာလေးတင်းတာအဲနှလုံးအင်ကိုတင်းထားတာလေးကိုစိတ်ကလေးကိုတင်းနေဆိုတော့စိတ်ကဆောင်းထားမှလက်ကြီးမြောက်ထားတယ်ဆိုတော့ မြောင်းနေအောင်စိတ်ကအားစိတ်ပြီးဆောင်းထားတာဟိုဒါဆောင်းလို့နော်ဒီချို့ကဝေါ်ရတာနားမလဲဆောင်းထားတယ်ဆောင်းထားတယ်ဒီမထားတယ်ပေါ့ဆောင်းရွက်ထားတယ်ပေါ့မထားတာမနာနဲ့ပေါ့မားတဲ့အလုပ်ကိုဆက်လုပ်ထားပေါ့အားစိတ်ထားဟိုဒါဝေါ်ရတာရရှုပ်ဦးစင်းတော့ဆောင်းထားတယ်အဲ့ဒီနှလုံးရင်းကိုတင်းပြီးတော့မြခုံးကျော်လေးကိုသွားတင်းထားတဲ့တင်းနေတဲ့အလုပ်ကလေးကိုစိတ်ကိုလျှော့ချတယ် ယုတ်ကြီးလျှော့ကြတာမဟုတ်တင်းထားဖို့အာပြုတ်နေတဲ့စိတ်ကလေးကိုစိတ်ကိုအားနေလိုက်တာစိတ်ကိုလျှော့ပစ်လိုက်အဲ့အဲ့လိုဆိုလို့ရှိရင်ဘယ်နေရာကမှမုံမုံမေးမေးစိတ်နဲ့ဆက်ဆက်မှုကင်းသွားပြီဆိုရင်ဘုရားလို့ဘဝင်ကြခြင်းလေတော့သူ့ကိုကြာမကြခြင်းလေတော့ငြိမ်းနေတယ်အဲ့ဒီအတိုင်းအဲ့ဒီဣရိယာပုတ်တည်တဲ့အတိုင်းအဲ့ဒီဣရိယာပုတ် ယုတ်ကြည်တည်နေတဲ့အတိုင်းကိုလေတရားစထင်ရမှဆုံးတဲ့အထိလိုချင်တယ်အဲ့ဒီအရိယာဘုတ်ကိုဆောင်ရွက်ထားတဲ့သို့တော်တော့ဒီအရိယာဘုတ်တန်ရှင်းတဲ့အရိယာဘုတ်တိုင်းနေတဲ့စိတ်ကလေးစိတ်ကအရိယာဘုတ်နဲ့ယုတ်နဲ့မဆက်ဆံမင်းနဲ့လွတ်လွတ်ကလေးနေတဲ့အတိုင်းကိုလေဦးဇင်းတို့တရားပြီးဆုံးတဲ့အထိဒီတိုင်းနေချင်တယ်ယုတ်ကလည်းအသက်မရှိတဲ့ကော်ပွားယုတ်ကလို့ စိတ်ရဆက်ဆံမှုကင်းပြီးတော့ပဂရိတန်ရှင်းပြီးတည်ငြိမ်တဲ့ကောင်ကလည်းတရားပြီးဆုံးတဲ့အထိလိုချင်တယ်။ဥစဉ်လိုချင်တာ။ယောဂီတို့ဖြစ်စေချင်တာ။အဲ့ဒီယောဂီကကောပွားယောဂီတို့အသက်မရှိလို့ကြောက်တုံးယောဂီထားတော့စိတ်ကဇောမစောဘူး။စိတ်ကလည်းယုတ်နဲ့မဆက်ဆံမင်းနဲ့လွတ်လွတ်ကလေးနေတဲ့စိတ်အတိုင်းကိုလည်းတရားပြီးဆုံးတဲ့အထိနေလို့ချင်တယ်။အဲ့ဒါဥစဉ်ရဲ့အမြင်ရချက်။ အဲ့တော့တရားထိုင်နေရင်ねဝေဒနာလက်တက်လာရောခုနကတော့ယုံနဲ့မဆက်ဆံမင်းနဲ့လွတ်လွတ်လေးနေတဲ့စိတ်ကမနေတော့ဘူးတခါတော့ဒေါသလောဘဇောလေးနဲ့ထိုးထိုးထောင်ထောင်ဖြစ်လာတယ်။နော်တက်တာခြင်းနဲ့ယုံကြည်နဲ့ပြင်းခြင်းနဲ့နှဲ့ခြင်းသလိုလှုပ်ခြင်းသလိုတခါတော့ယုံကြည်သလိုကာခြင်းသလိုဘဝင်ကိုတွိုးပြီ။အဲအဲကြတော့မိမိတို့ကတတိလွတ်ပြီးတော့ဆရာဆုံးမထားတာတွေဘေးချပြီးတော့ကိုထရံကိုလုပ
ตัวเจ้าเนี่ยเจ้าเจ้าคุยซาซาจีซาซาปิ่นๆเปี่ยวๆก้าวลงมาหูหน้าตัวลุลุกเลยอาเนี่ยเสกะมาอาเวเนี่ยเนาะยกกูปิ่นๆโหลเดตะโบเจ้าณโลยิโหญิ่นโหลฉุโหลตีนโหลมาโหลเดอลุลุขึ้นเนาะไอ้เสกเลยอ่ะตะพี่ๆตะพี่ๆจั่วตะจั่วตะบินณโลยิโหญิ่มเลยณโลยิโหญิ่มเลยชุบมาก้มมั้ยไอ้ลุลุขึ้นไหนกูอ่ะไอ้เสกเลยไอ้ อันนี้เลิกเฉยไหนกว่าอันนี้เสกเลยไอ้ใดงูนกูอาเนี่ยไอ้ใดกูอ่ะเปลี่ยนนี่แหละญิ่มแม่ชุบชินแม่เนี่ยเต็มแม่เลิกชินเนี่ยสึกนูลาได้เสกเลยกูอ่ะอาเปิมุไม่ใช่เว้ยเนี่ยอาเปิหลุมุกูเนาะส้นลุบพี่တော့อาเปิมุไม่ใช่ได้เสกเลยเนี่ยนี่แม่ดาบิเนี่ยตะนาก็တော့ตัวหนูมาหนูราก็ตุบะตัวหนูไปสิ มีมีก็ว่าอาเปบีไลโยมุไม่ใช่เว้ยเนี่ยเนี่ยอ่ะยกิรุอะดิชุบะเว้ยน้าเลย
นั่นแหละอยู่ตามเนาะไอ้ไอ้တော့စိတ်တလုံးချင်းတလုံးချင်းရှုပါဆိုရင်တလုံးချင်းလိုက်ဖမ်းနေရတယ်မဲဖမ်းနေရတယ်ဇောရတက်ကောအဲ့တော့ယောဂီတို့ကစိတ်တလုံးချင်းတလုံးချင်းလိုက်မိအောင်ဖမ်းဖို့မဟုတ်ဘူးအာဘိနေတဲ့စိတ်ကလေးကဝေနာမတက်ခင်မှာသူကတွေးတော့မယ်ကြံစီမယ်စဉ်းစားမယ်တော့စိတ်တော့မပေါ်ဘူးလားပေါ်လာမယ်ပေါ်မှာပဲမသိမှမသိစီနဲ့ပေါ်မှာပဲအဲ့ဒီပေါ်တာကလည်းမိမိက နကောရောကအာနေတဲ့အတိုင်းလေးရပဲတိအားတယ်ဆိုတာဘာအားတယ်ပြောတာလဲညှိမဲ့ချုံမဲ့ယုံမဲ့ပြီးမဲ့ကုန်မဲ့ဟိုတင်းဒီဆိုယုတ်ကြီးနဲ့ဆက်ဆက်မှာအဲ့ဒီဟာကင်းနေတဲ့အားနေတာလေးကိုပြောတာဒါမင်းကြံစီမှုကတော့အားမဟုတ်ဘူးကာယတေခါရမှာတော့ငြိမ့်မယ်စိတ္တတေခါရမှာတော့မငြိမ့်ဘူးအဲ့စိတ္တတေခါရဆိုတွေးတောကြံစီတာလေးတွေဖြစ်လာတယ်ဖြစ်တော့ဖြစ်လာမယ်အားပြီးနေတာဆိုမနေဘဲနဲ့မအား
ကိုလှုပ်ပြီးအားနေတဲ့နေတဲ့အတိုင်းလေးကပဲစိတ်တစ်မျိုးပေါ်တစ်မျိုးတည်းလိုက်ပြီးတော့ငဖြူလားငကြောင်လားလိုက်စုံစမ်းစရာမလိုဘူးအားနေတဲ့အတိုင်းလေးကိုမုံမပြည့်ဖဲနဲ့ခုနကြံစည်တတ်တဲ့တွေးတော့တဲ့စိတ်ကလေးတွေကြံစည်တဲ့စိတ်ပေါ်လာတယ်သူ့ဘာသူပေါ်လာတယ်တိတတ်တကြီးလက်ထိတ်ခတ်ပြီးတော့လိုက်ဖမ်းဖို့မဟုတ်ဘူးငဖြူလာတယ်တိတယ်ငကြောင်လာတယ်တိတယ်နော်ငနီလာတယ်တိတယ်တော်ပြီငနီဘာလာလို့လဲဘယ်ရလာလဲမဟုတ်ဘူးငနီလာတယ်လို့တိတော်ပြီငဖြူလာတယ်လို့တိတော်ပြီတွေးစိတ်ပေါ်လာတာတိတော်ပြီကြံစည်တဲ့စိတ်ပေါ်လာတာတိတော်ပြီသူ့ဘို့ဘာလဲညာလဲတတ်မယ်ဖြတ်မယ်ချုံမယ်ကုတ်မယ်သွားမလို့မလဲအဲ့အဲ့ဒီလိုလေးပဲနေရမယ်ဝိညာဉ်တက်လာတဲ့အခါကျတော့ရှင်လဲအဲ့တော့မှဒေါသလောဘတောနော်ညှိချင်တယ်ချုပ်ချင်တယ်ကုတ်ချင်တယ်ပေးချင်တယ်တက်တာချင်တယ်ပြုတ်ပြင်းတဲ့စိတ်ပေါ်လာမယ်ပေါ်လာမယ်ပေါ်ပါသည်မိမိကငကိုယ်တော့ကနေတဲ့ကာမဇောနဲ့ကင်းပြီးတော့နေတဲ့အနေတိုင်းလေးကအဲ့ဒီအနေကိုမပြတ်ဖဲနဲ့အဲ့ဒါအဓိကနော်အဲ့ဒါကိုမူမပြတ်စင်နဲ့ယုံကြည်ကံကြီးညစ်ချင်တဲ့စိတ်တွေပေါ်လာမယ်ပေါ်ပါစေမိမိကတော့ဘယ်စိတ်တွေဘလောက်ပဲပေါ်ပေါ်ကာမဇောနဲ့မဆက်ဆက်တဲ့စိတ်ရဲ့အနေကတော့မပြောင်းနဲ့ဟုတ်ပြီလားကဲရှုကြနမောတသနဲ့ဘုရားကတော့